ခုတင်ဆက်ပေးမယ့်သတင်းကတော့ဆိုင်ကလုန်းမုန်တိုင်းမဟာစင်ဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုဖြတ်ကျော်ဝင်ရောက်သွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေပြီးမြန်မာနိုင်ငံကိုဝင်ရောက်မယ်လို့ခန့်မှန်းထားတဲ့ဆိုင်ကလုန်းမုန်တိုင်းမဟာစင်ဟာအရှေ့မြောက်ဘက်ကိုရွေ့လျားခဲ့ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေစစ်တကောင်းမြို့ကိုဖြတ်ကျော်ပြီးကုန်းတွင်းပိုင်းကိုဝင်ရောက်ခဲ့ပြီးဖြစ်တယ်လို့သတင်းရရှိပါတယ်။အဆိုပါအကြောင်းအရာနဲ့ပတ်သက်ပြီးမိုးလေဝသပညာရှင်ဦးထွန်းလင်ကအခုလိုမျိုးပြောကြားခဲ့ပါတယ်။ဟုတ်တယ်ဟာဘင်္ဂလားဒေ့ရှ်နိုင်ငံကချစ်တောင်းမြို့ရဲ့နောက်ပြောင်းပြန်ဆက်ဖြစ်ပြီးတော့မိုးလေဝအပေါ်နာနာပြီးစစ်သားတန်းကဝင်တော့တာကိုဒီနေ့၃နာရီခွဲမှဒီညုံပြပါပြီ။ဘုံတိုင်းကောင်းတဲ့ဝတ်သားပါပြီ။ဘယ်ကဘင်္ဂလားဒေ့ရှ်တဲ့ဝတ်သားပါပြီ။ကျွန်တော်အယူဆအမှန်ပြောရရင်တော့ဘာမှမရှိပါဘူးခင်ဗျာ။အမေတို့ရေရုံးနေမှာတော့ကြောက်ရတာအခုချိန်ကမုတ်တုံဝင်နေတယ်နော်။အမေတို့ဝင်နေရတယ်ရောရောပေါ်မွန်တိုင်းတို့ချင်းနေကြရင်တော့ကျွန်တော်မတတ်နိုင်ဘူးနော်မွန်တိုင်းကတော့ကြည့်တော့ပါဘူးအဲ့ဒီကကျွန်တော်တို့ကတည်းကရှုပ်နေတယ်ရာဒီလိုချင်းနေရတော့အမေတို့တောင်ပိုင်းဝင်ပြီးနောက်တစ်ခါအစ်မညောင်းကြောင်မဝင်တယ်ကျွန်တော်ချက်နေတယ်ဒီကောင်ကိုရတယ်အဲ့ဒီမွန်တိုင်းကဘူးကျောက်ပေါ်နေတဲ့သူ့ဝန်းဝန်းချိန်တိုင်းကဘုံပြီးပေါ်ဖြတ်နေတော့ဒီအောင်ဒီလိုဒိုင်းတို့ချင်းတို့မကွေးတို့နောက်အဲ့ဒီရခိုင်တို့အဲ့ဒီပေါ်မှာတော့ဒါပြောပါမောင်တော်မြို့ရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးမောင်တော်မြို့ကိုရောက်ရှိနေတဲ့ 11 Web TV သတင်းတောက်ကိုညနေ 9:00 နာရီခွဲအချိန်ခန့်ကအခုလိုမျိုးတယ်လီဖုန်းနဲ့ဆက်သွယ်မိမြန်ထားပါဗျ။ဟုတ်ကဲ့အခုရာသီဥတုကတော့ပုံမှန်နေသားပြောင်းနေပြီခင်ဗျာပုံမှန်နေသားဆိုတာတော့ဟိုမိုးလေးနဲ့ပဲအုံနေလေလဲညင်နေတယ်ခုနကတော့ဆိုရင်နေတော်တစ်ချက်ပွက်လိုက်တာတွေ့ရတယ်ခင်ဗျာအခုဆိုရင်ဟိုရာသီဥပုံမှန်နေသားရောက်နေတဲ့ဆိုတာဟိုလမ်းပေါ်မှာဘလုံးကန်နေတဲ့ကလေးလေးရှိတယ်ဒီလမ်းမလမ်းမှာပုံမှန်နေသားရှိတယ်အဲအဲ့ဒါလိုရှိတယ်ဒါမဲ့ဈေးတိုင်းပိတ်ထားတဲ့ဈေးတိုင်းတွေတော့ပြန်မပွင့်သေးဘူးခင်ဗျအားလုံးအခြေအနေစောင့်ကြည့်နေတဲ့ပုံစံမျိုးပေါ့ဒါမဲ့အားလုံးညနေပိုင်းမှာတော့ဒီစိတ်ပူပန်နေတဲ့ညနေအနေအထားမျိုးတွေမရှိတော့ဘူးခင်ဗျဟိုသတင်းတွေကလည်းထွက်နေတာဒီစစ်ကောင်တွေကဝင်သွားပြီးဒီဘက်ကအပြားခတ်ဖို့မခတ်ဖို့တော့မှပိတ်မသေးကြတဲ့ပုံစံမျိုးရှိနေတဲ့အတွက်အားလုံးကတော့တော်တော်လေးစိတ်ပူပန်မှုညော့သွားတဲ့နေသားတော့ရှိတယ်ခင်ဗျစကြပင်နေရာရှိနိုင်လဲဆိုတော့ကျွန်တော်တို့ဒီနေ့လယ်ပိုင်းမှာမိုးပြရတယ်ခင်ဗျမိုးရွာတဲ့အတွက်ဒီဟိုမောင်းတော်မျိုးပြင်မှာရှိတဲ့ကျေးရွာတွေမှာလောက်ထားတဲ့လမ်းတွေကပြည်သူမှုတွေရှိတယ်ခင်ဗျာအဲ့ဒါကြီးကျွန်တော်စီကဒီဒဲနောက်ပြောက်သွားတော့သူကြုံတွေ့ရဒါသူဆိုင်ကပါဒီရေထဲပါလူလူနေထားတိတ်ခဲ့တယ်ခင်ဗျာဘာကြောင့်လဲဆိုတော့ဒီခိုင်ဘက်ကလမ်းတွေကဟိုများတော့ပြင်းပြင်းထန်ထန်ဗျာခိုင်ဒီနယ်မှာရှိတဲ့နေသားတွေဟာဒီတခြားဒီရှမ်းပြည်တို့ဘာဟုတ်ပတ်တယ်လို့မြေမာမှုတဲ့အတွက်ဒီလိုမိုးရွာလို့ရှိလို့ချင်းတောင်ပြုံမှုတွေကားလာဖြစ်တယ်ဆိုတာဒီဘူတိကောင်မောင်းတော်သွားတဲ့လမ်းတွေမှာဆိုတော့ကားလာမြေတွေ့နေရတယ်အခုလည်းဒီလိုမိုးကနေကင်းတဲ့ကတောက်လျှောက်ရတဲ့အတွက်ဥစ္စာလို့ချင်းလို့လမ်းတွေကမိသားမကြသေးတဲ့လမ်းတွေကပြိုသွားတယ်တော်တော်လေးကြောက်ကြီးကြီးတယ်ခင်ဗျာလမ်းမဆက်တဲ့နေရာတော့အခုကတော့ခရီးသွားတာလားတွေမရှိတဲ့အတွက်တော့လမ်းဆက်တွေဆိုခက်ခဲတော့ဘာမှမရှိဘူး။အဲပြဿနာရှိနိုင်တာဒီအကြီးကြီးတွေတော့လမ်းကကျွန်တော်တို့လိုပဲပြည့်စည်နေတဲ့ခက်ခဲရှိနိုင်တယ်။ဒီနောက်ထပ်ခက်ခဲမရှိနိုင်သေးလဲ။ဟောအခုဒါမှတော့ဘုန်းကြီးမွေတော်ဦးဆိုရင်ဒီရွှေပြောင်းထားတဲ့လူတွေကိုဘယ်လိုပြန်လဲနေရစကားဦးလဲဆိုတဲ့ပြဿနာပေါ့။ကိုယ့်အင်ကိုပြန်ဖို့ဘယ်လိုကစီစဉ်ပြောမှလဲကိုယ့်စီစဉ်ကိုပြန်မှလား။အဲတို့ပါဒီဒေသတိုင်းမှာလည်းခက်ခဲတွေရှိနိုင်တယ်နဲ့ခင်ဗျ။နောက်ပြီးတော့ဒီစစ်တီမျိုးပုံကြောင်းမှာရောက်နေတဲ့ဒီတစ်ဖက်နိုင်ငံနေပြီးတော့ဒီမြန်မာနိုင်ငံတွေကိုရောက်နေရတဲ့ဒီတိုင်းသားတွေပေါ့အဲတိုင်းသားတွေကိုဆက်လက်နေရခြားတာကိုဘယ်လိုဆက်လက်လုပ်ဆောင်မလဲဆိုတာတော့ဒါကျွန်တော်ဆိုဆက်လက်ပြီးတော့စောင့်ကြည့်ရမှာပေါ့နော်စစ်တွေမျိုးရဲ့အခြေအနေနဲ့ပတ်သက်ပြီးတော့လဲစစ်တွေမျိုး 11 Web TV သတင်းတောက်ကိုညနေ 6:00 နာရီခန့်ကအခုလိုမျိုးဆက်သွယ်မေးမြန်းထားပါတယ်ဟုတ်ကဲ့ပါစစ်တွေမျိုးရဲ့လက်ရှိအခြေအနေကတော့လမ်းကောင်းလမ်းမလေးဆိုတော့ညနေပါတယ်ညတူတူအခြေအနေလည်းကောင်းပါတယ်နေရင်းနေတာနေပါရင်မရှိဘူးကြာစစ်တွေမှာကျွန်တော်စစ်တွေမှာကျွန်တော်တို့ရောင်းနေပါတယ်မရှိဘူးအရေးကြတာတော့ပါတော့ဒီတက်ကတော့မရှိဘူးကြာမိုးလည်းတိုင်းနေရဘူးဆိုတော့အဲ့လိုမျိုးရေးကြတဲ့ချောင်းတွေလည်းဒီဘက်မှာတော့စစ်တွေပတ်ဝန်းကျင်မှာမရှိဘူးကြာအဲ့ဒီဘက်မှာလည်းအေးသေးသေးပါပဲခန့်ချက်ဆက်မှလေးဒီနေ့ပိုင်းကျွန်တော်သွားလာလှုပ်ရှားနေတဲ့လူတွေအများကြီးတွေ့ရတယ်ကြာဆိုင်တွေကနေနေကြတာဒီဖွင့်ထားတဲ့ဆိုင်တွေလောက်ပဲဖွင့်ဖွင့်နေကြတယ်ပြီးတော့ဘိုက်ကားတဲ့ဆိုင်တွေကတော့ထပ်မဖွင့်တော့ဘူးကျေးဇူးတင်ပါတယ်ကြည့်တယ်လူတွေကကြည့်တယ်ကျေးဇူးစကားဆိုတော့ဒီလိုသမန်ထားတဲ့နေရာပဲပေါ့နော်ပုံကြီးကျောင်းလို့စာနေကျောင်းလို့ပေါ့လေဒီတော့ဓမ္မကျောင်းလို့အဲ့လိုမျိုးလူချုံမဲ့နေရာတော့သူအစိုးရကပြတ်တာအစိုးရကသမန်ထားတဲ့နေရာလေးတွေမှာတော့ချိန်နေကြဆုံးပဲအုံငယ်ဖြစ်နေဆိုင်ကလုန်းမုန်တိုင်းရဲ့လက်ရှိအခြေအနေဟာအညိုရောင်အခြေအနေဖြစ်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုဖြတ်ကျော်နေတဲ့အခြေအနေဖြစ်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်ဆိုင်ကလုန်းမုန်တိုင်းမဟာစင်ဟာကမ်းခြေကိုဖြတ်ကျော်ဝင်ရောက်စဉ်မှာလေတိုက်နှုန်းဟာတနအီကိုမိုင်50မှမိုင်60အထိတိုက်ခတ်နိုင်ပြီးမုံတိုင်းကြောင့်မြစ်တက်နိုင်တဲ့ရေလိုက်အမြင့်မှာမောင်းတော်မြို့နယ်ကမ်းခြေမှာ6ပေမှ10ပေကန်
စစ်တွေခရိုင်ကမ်းခြေမှာ၄ဘီမှ၆ဘီခန့်မြင့်တက်နိုင်ပါတယ်။မုံတိုင်းနဲ့အတူမိုးတဲထန်စွာရွာသွန်းနိုင်ပြီးစကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့ထုတ်ပြန်ကြမှာပါရှိပါရဲ့ရှင်။